အားလုံးပဲမင်္ဂလာပါဒီနေ့ Photoshop မှာယခုလိုမျိုး design လေးတစ်ခုဖန်တီးရေးဆွဲခြင်းမှာဖြစ်ပါတယ်ဒီထဲမှာဆိုလို့ရှိရင် layer mask တွေကိုအဓိကအသုံးပြုသွားတာဖြစ်ပါတယ်အဲ့တော့ layer panel အောက်ခြေမှာရှိတဲ့ကျွန်တော်ဒီ layer mask button လေးဟာဒါတော်တော်လေးလည်းအသုံးဝင်တယ်တော်တော်များလည်းအသုံးပြုလေးရှိတဲ့ button လေးဖြစ်ပါတယ်ယခုဒီနေ့ဒီ button လေးကိုကျွန်တော်အသုံးပြုပြီးတော့ယခုလိုမျိုးရေးဆွဲသွားမှာဖြစ်ပါတယ်အဲ့တော့အပေါ်ဆုံး layer မှာတော့ဒီဘေးမှာ stock ခေါ်ထားတာလေးရှိတယ်နောက်ဒီ plan ဆိုတဲ့ layer မှာတော့ကြတော့ဒီတစ်ပင်လေးကိုကျွန်တော်ဖြတ်ထုတ်ထားတာမျိုးလေးရှိတယ်ဒါဟာ max လောက်ထားတာဖြစ်ပါတယ်အဲ့တော့ max လောက်လိုက်ခြင်းအပြင်ကိုလိုချင်တဲ့နေရာလေးပဲကွက်ပြီးတော့ပေါ်ပြမယ်ကျန်တဲ့ဒီမလိုအပ်တဲ့နေရာတွေကိုသူကဒါဖြောက်လို့ရပါတယ်ဖြောက်လိုက်မှာဖြစ်ပါတယ်ဆိုတော့ဒါလည်းမျက်လုံးပိတ်လိုက်မယ်ပြီးလို့ရှိရင်ဒီ save the environment ဆိုတဲ့ဒီစာအုပ်လည်းမျက်လုံးပိတ်ကြည့်မယ်ဒါဆိုရင်စာလေးပျောက်သွားပြီဒါတော့ title လေးကဒါကကြတော့ background မှာခုနကကျွန်တော်သုံးထားတဲ့ဒီပုံလေးရာကြီးဖြစ်ပါတယ်ဆိုတော့ဒီ layer မှာကြည့်မယ်ဆိုလို့ရှိရင်ဒီမှာသူက max area လေးရှိနေတယ်ဒီ max area လေးကိုဘယ်လိုဖန်တီးလဲသူဟာဘယ်လိုမျိုးလုပ်တယ်လဲဆိုတာလေးကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ဒီပုံလေးကိုအရင်ဆုံးသူတိုင်းပြန်ဖြစ်အောင် revert လုပ်ပါမယ်အဲ့တော့ file ထဲကနေပြီးတော့ revert ရွေးပါတယ် revert ဆိုတာကတော့ဒါ file ရဲ့မူရင်းအခြေအနေကိုပြန်ယူလိုက်ခြင်းဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ file လေးကိုပထမဆုံးဖွင့်ခြင်းဒါအခြေအနေကိုပြန်ယူလိုက်ခြင်းဖြစ်ပါတယ်အဲ့တော့အရင်ဆုံး file တစ်ခုခေါ်ပါမယ် file menu ကနေပြီးတော့ newဒီနေရာမှာဆိုလို့ရှိရင်မိမိသုံးပြုလို့တဲ့ document size ကိုကျွန်တော်ရွေးချယ်နိုင်ပါတယ်ဒီထဲကကျွန်တော် photo တွေကိုသွားလိုက်မယ် photo ထဲမှာဒီ 57 landscape ကိုရွေးပါမယ် landscape ကတော့ဒါဘေးတိုင်းအလျားလိုက်ဖြစ်ပါတယ်အကယ်ဒီ57ကိုမှကျွန်တော်တို့ကဒီ portrait ရွေးလိုက်မြင်ဒီလိုမျိုးတောင်းလိုက်လေးရမှာဖြစ်ပါတယ်အဲ့တော့လောဆယ်တော့ဒီမှာ57 landscape ရွေးမယ်ဒါဆိုလို့ရှိရင် width tempo က7 height tempo က5 resolution က300 color mode ကတော့ဒါ RGB ဖြစ်ပါတယ်ပြီးတော့ create လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ document တစ်ခုရလာပြီဒီထဲမှာပုံလေးသွားထည့်မှာဖြစ်ပါတယ်ဆိုတော့ file menu ထဲကနေပြီးတော့ဒီ place embed ဆိုတော့ရွေးလိုက်မယ်ပြီးတော့ lesson folder ထဲမှာရှိတဲ့ဒီ plan ဆိုတဲ့ပုံလေးကိုဒါ place လုပ်ပါမယ်ဒါဆိုရင်ကျွန်တော်တို့ရဲ့ screen ပေါ်မှာပုံလေးရောက်လာပြီ okay အဲ့တော့ဒီပုံလေးကိုကျွန်တော်တို့ကခုနလိုဝိုင်းလေးဖြစ်အောင်ဖြတ်ထုတ်မှာဖြစ်ပါတယ်ဒါကြောင့် toolbox ထဲက elliptical marquee tool ဆိုတာလေးကိုရွေးလိုက်ခြင်းဖြစ်ပါတယ်ရွေးပြီးတော့ဒီ screen ရဲ့ဒီပုံရဲ့အပေါ်နားနေပြီးတော့ယခုလိုဖိပြီးတော့ဆွဲလာမယ်ဆိုတော့ကျွန်တော်တို့ဆွဲတဲ့အခါမှာယခုလိုပြားသွားတာတွေဒီလိုမျိုးချွန်သွားတာတွေမဖြစ်အောင် keyboard ကဒီ shift လေးတွဲသုံးပါမယ် shift key တွဲသုံးလိုက်ခြင်းအပြင်သူကအချိုးညင်ကြီးလေးကြီးလာပါတယ်အဲ့တော့ဆွဲတဲ့အခါမှာဒီပေါ်ဘက်အဆုံးကနေအောက်ဘက်ဆုံးထိရအောင်ဒါခန့်လန့်ဒီလိုမျိုးဖိဆွဲလိုက်ခြင်းဖြစ်ပါတယ်ဒါဆိုရင်သူက selection လေးရလာပြီအဲ့ဒီအချိန်မှာခုနက layer panel အောက်ခြေမှာရှိတဲ့ဒီ max button လေးကိုနှိပ်လိုက်ပါမယ်ဒါ layer max လောက်လိုက်တာပါlayer max ရဲ့သဘောဟာသူကဒီအဖြူရောင် area ရဲ့ဒီအမဲရောင် area လေးရှိပါတယ်ဆိုတော့ layer term လေးကိုနည်းငယ်မြင်ဝင်ချဲကြည့်မယ်ဒီ layer panel ရဲ့ menu ကိုသွားလိုက်မယ်ဒီထဲကနေမှဒီ panel option လေးကိုသွားမယ်အဲ့တော့ panel option မှာသူ့ရဲ့ဒီ thumbnail size ကိုကြီးကျင်တာကြောင့်ဒီ layer term လေးရဲ့အရွယ်အစားကို large ကိုရွေးလိုက်တယ်ပြီးတော့ okay ဒါဆိုရင်ဒီမှာခက်ကြီးကြီးလေးကျွန်တော်တို့မြင်ရပြီအဲ့တော့သူ max လုပ်လိုက်တဲ့အခါမှာဒီအဖြူရောင် area ဟာမြင်ရတဲ့အပိုင်းဖြစ်တယ်ဒီအမဲဟာမမြင်ရတဲ့အပိုင်းဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကဒီ brush tool သုံးပြီးတော့ဒီအမဲနေရာမှာကျွန်တော်ထပ်ပြီးတော့ဖြူလေးဆွဲကြည့်ပါမယ်ဆိုတော့ဒီ foreground color ကိုဖြူလေးထားပြီးဒီမှာဆွဲလိုက်ရင်ပုံတွေထပ်ထပ်လာတာကိုတွေ့ရပါတယ်ဆိုတော့အခုဟာကျွန်တော်ဒီမှာ opacity နည်းနေလို့သူကခပ်ပါးပါးလေးပေါ်တာပါအကယ်၍မြန် opacity ကိုကျွန်တော်အပြည့်ထားပြီးဆွဲကြည့်ရင်ဒီမှာဖြူတွေဝင်သွားတဲ့အခါမှာသူဟာအဖြူရောင် area တွေမှာပါရုပ်တွေပေါ်လာတာတွေ့ရမှာပါဒီမှာလည်းသူ max area လေးပုံပြောင်းသွားတာကိုမြင်ရမှာဖြစ်ပါတယ် control Z လုပ်လိုက်မယ်အဲ့တော့အကယ်၍ဒီ selection ကပြောင်းပြန်ဖြစ်နေခဲ့မှာဆိုရင်ဘာဖြစ်မလဲတစ်ချက်ကြည့်ပါမယ်ဆိုတော့ image ထဲကနေပြီးတော့ adjustment ထဲကနေပြီးတော့ invert လုပ်လိုက်ပါမယ် invert ဆိုတာကအဖြူကိုအမဲလုပ်တဲ့အမဲကိုအဖြူလုပ်တာဖြစ်ပါတယ်အဲ့တော့ဆန့်ကျင်ဘက်ကလာပြောင်းလိုက်တာပါဆိုတော့ဒီမှာ max area ကိုကြည့်မယ်ဆိုရင်ဒီအမဲနေရာဟာမမြင်ရတဲ့အပိုင်းဖြစ်သွားပြီးတော့ဖြူကမြင်ရတဲ့ area ဖြစ်သွားပါတယ်ဒါကြောင့်ကျွန်တော်တို့လိုချင်တဲ့ပုံလေးမရှိတော့ဘဲနဲ့ဒီ background တွေပဲဒါမြင်ရတာဖြစ်ပါတယ်ဆိုတော့ control Z ပြန်လုပ်လိုက်မယ်အဲ့တော့ကျွန်တော်တို့လိုချင်တယ်လို့မျိုးပုံလေးကိုတော့ဖြတ်ယူပြီးပြီးလို့ရှိရင်သူ့ကိုဒီ word area ရဲ့အလယ်နားမှာနေရာချမယ်ဒါကြောင့် move tool လေးရွေးပြီးတော့ဒီဘက်ကိုနိုင်ငယ်တိုးထားလိုက်မယ်ပြီးတော့သူ့ဘက်မှာစာလေးသွားရေးပါမယ်ဆိုတော့ toolbox က type 2ရွေးမယ်ကျွန်တော်တို့သုံးမဲ့ဒီ font မျိုးစားကဒီ insert badger ဆိုတဲ့ font ကိုသုံးပါမယ်နောက် font size ကတော့ဒီနေရာမှာ80လောက်ထားလိုက်မယ်font alignment ကိုတော့ left ပဲသုံးမယ် font color ကအဖြူရောင်ပဲထားမယ်ပြီးတော့ဒီနောက်မှာ one click လုပ်ပါမယ်ရိုက်မဲ့စာသားက plan လို့ရိုက်ပါမယ်ပြီးတော့ move tool လေးရွေးပြီးတော့ဒီအဝိုင်းလေးရဲ့အလယ်နားလောက်မှာမှန်းပြီးတော့နေရာချပါမယ်အဲ့တော့တကယ်တမ်းကကျွန်တော်တို့လိုချင်တာက
ဒီစာသားရဲ့အပေါ်မှာသစ်ပင်လေးဟာအပေါ်မှာရှိနေရမှာပါအခုဒီကျွန်တော်တို့ရဲ့ end file လေးမှာဆိုရင်သစ်ပင်လေးဟာဒီ plant ဆိုတဲ့စာသားလေးရဲ့အပေါ်နားမှာရှိတယ်ဒီမှာကျတော့စာသားရဲ့နောက်ကိုရောက်နေတာကိုတွေ့ရမှာပါဆိုတော့ဒီသစ်ပင်လေးကိုကျွန်တော်တို့ဖြတ်ပြီးတော့အပေါ်ကိုတင်ပါအောင်မယ်ဒါကြောင့်မလို့ဒီပေါ်မှာရှိတဲ့ text layer ကိုခဏမျက်လုံးပိတ်လိုက်မယ်ပြီးလို့ရှိရင်ဒီအောက်မှာရှိတဲ့ layer ကိုကျွန်တော်ပွားပါမယ်ဒါကြောင့်မလို့ layer menu ကိုသွားမယ် layer တွေကနေ duplicate layer ရွေးပါတယ်ဒါဆိုရင်သူက layer ကိုနာမည်တခြားနာမည်ပေးပြီးတိတ်မလားလာမေးပါတယ်ဒီနေရာမှာတော့ကျွန်တော် plant copy ပဲထားပြီးတော့ okay နဲ့ထွက်ပါမယ်ဒါဆိုရင်ဒီမှာ plant copy ဆိုပြီး layer တစ်ခုထပ်ရလာပြီဒါလေးကိုကျွန်တော်ပေါ်ဆုံးမှာထားလိုက်မယ်အဲ့တော့ layer လေးတွေကိုသူ့နာမည်နဲ့သူပြန်ပြီးမြင်စေချင်လို့ကျွန်တော်တို့ခုနက panel option မှာthumbnail view တွေကိုပြင်တဲ့နေရာပြန်သွားမယ်ဒီနေ့မှာကျွန်တော် normal လေးပဲရွေးလိုက်မယ် number size ပြီးတော့ okay ဒါဆိုရင်ဘေးမှာသူရဲ့နာမည်လေးနဲ့အတူတူကမြင်ရမှာဖြစ်ပါတယ်အဲ့တော့ plant copy layer ရှိတယ်အဲ့တော့ plant copy layer မှာရှိတဲ့ဒီ max ကိုကျွန်တော်တို့မလိုတော့ဘူးဒါကိုဖြတ်ချင်တယ်သူ right click လုပ်ပြီးတော့ delete layer max လုပ်လိုက်မယ် delete layer max ဆိုရင် layer ကိုဖြတ်ထုတ်လိုက်တာ layer max ကိုဖြတ်ထုတ်လိုက်တာဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့ဒီတစ်ပင်လေးကိုကျွန်တော်ဒါ selection လုပ်ချင်ပါတယ်ဒါကြောင့် keyboard ကနေ control space ဖိထားပြီးတော့နည်းငယ်မြင်ခွင့်ချဲ့လိုက်မယ်ရပြီပြီးလို့ရှိရင်ဒီ tool box ထဲက grid selection 2ရွေးမယ်ပြီးတော့ brush size လေးဒီမှာပြင်လို့ရတယ်ကျွန်တော် brush size ကို22လောက်ထားလိုက်မယ် brush size ကို22လောက်ထားမယ်hardness tempo ကို20လောက်ထားလိုက်မယ်ရပြီပြီးလို့ရှိရင်ဒီအရွက်လေးရဲ့ထိပ်စားနေပြီးတော့ဒီ pencil ที่ကျွန်တော်ဆွဲချသွားမယ် okay ဒီဘက်လည်းအဲ့လိုပဲဆွဲလိုက်မယ်အဲ့တော့ဒီမှာဆိုနည်းငယ်လိုတော့ထပ်ပြီးတော့ဖြည့်မယ်နားလေးမှာလည်းထပ်ဆွဲလိုက်ပါမယ်ဆိုတော့အဓိကကတော့တစ်ပင်ရဲ့ဒီ pencil လေးအရွက်တွေကိုဒါအနည်းဆက်ဆုံးရနိုင်တဲ့လောက်ကျွန်တော်တို့ဖမ်းလိုက်ခြင်းဖြစ်ပါတယ်အဲ့တော့တစ်ခါတလေ selection ဖမ်းရင်းနဲ့အခုလိုမျိုးကြော်သွားတာမျိုးတွေ့ရမှာပါ data လေးပြန်နှုတ်ချင်တဲ့ဆိုရင် keyboard က alt auto key လေးကိုဖိထားမယ်ပြီးတော့ပေါ်ဆွဲလိုက်ရင်ဒါပြန်နှုတ်သွားတာမြင်ရမှာပါဆိုတော့ဒီနားလေးမှာနည်းငယ်ထပ်ပေါင်းမယ်ဒီလိုမျိုးဆိုရင်ဘာကီးမှနှိပ်ထားကြမလို့ပဲဒီတိုင်းဖိဆွဲလိုက်ရင်ဒါ selection ထပ်ပေါင်းတာလေးဖြစ်သွားပါတယ်ဆိုတော့နားလေးမှာလည်းဆွဲလိုက်မယ်နားလေးမှာလည်းနည်းငယ်လိုပါတယ်ဒါကြောင့်ဒါလေးလည်းထပ်ဆွဲလိုက်မယ် okay အဲ့တော့ကျွန်တော်တို့ဒီမှာ selection လေးလည်းသေချာရပြီဆိုရင်ဒါကိုကျွန်တော် max လုပ်ပါအောင်မယ်အဲ့တော့ဒီမှာလည်းနည်းငယ်တင်လိုက်မယ်ရပြီပြီးလို့ရှိရင်ဒီ plant copy ဆိုတဲ့ layer ကို select ဖြစ်နေတဲ့အချိန်မှာပဲဒီ layer panel အောက်ခြေမှာရှိတဲ့ layer max button ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်အဲ့ဒီ plant လေးပဲတိကျသူကဖြတ်ထုတ်သွားတာတွေ့ရမှာပါဆိုတော့အောက်မှာရှိတဲ့ plant ကိုကျွန်တော်မျက်လုံးပိတ်ကြည့်လိုက်မယ်ဆိုရင်ဒီမှာဒီ plant လေးကိုကျွန်တော်တို့ဖြတ်ထုတ်ထားတာတွေ့ရမယ်ဒါက selection ရင်ဖမ်းနေပြီးမှ max ကိုသွားနှိပ်တာဖြစ်ပါတယ်အဲ့ဒီ max ကိုကျွန်တော်တို့ disable လုပ်ကြည့်မယ်သူ right click နဲ့ပြီးတော့ disable ဆိုရင် max ကိုကျွန်တော်တို့မသုံးလို့ပြောလိုက်တာပါဒါကြောင့်မလို့ layer ကိုမူရင်းတိုင်းမြင်ရတယ် right click ပြန်နေပြီး enable ပြန်လုပ်ကြည့်မယ်ဒါဟာတော့ကျွန်တော် max ကိုပြန်သုံးမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါကြောင့်မလို့ဒီ max ဖြတ်ထုတ်ထားတာကိုတွေ့ရမှာပါအဲ့တော့ကျွန်တော်ပုံတွေဖြတ်ယူတဲ့အခါမှာဒီတိုင်းခဲပြနဲ့ဖြတ်ယူတာ selection နဲ့ဖြတ်ယူတာတဲ့စာရင်ယခုလိုမျိုး max လေးသုံးလိုက်တဲ့အခါကျတော့သူကဒီအချိန်မျိုးမူရင်းပုံပြန်ရနိုင်တယ်ပြီးတော့လိုချင်တယ်လို့လည်းပြန်ပြီးတော့ adjust လုပ်လို့ရပါတယ်ဥပမာဒီမှာဆိုလို့ရှိရင်တချို့ selection တွေကမတည်တတ်ဘူးအနေငယ်ထက်နေတာမျိုးတွေရှိပါတယ်ဒါမျိုးကျွန်တော်ပြန်ချောချင်တယ်ဆိုရင် brush tool လေးရွေးတယ်ပြီးတော့ဒီမှာ max time လေးကိုတစ်ချက်နှိပ်တယ်ပြီးလို့ရှိရင်ကျွန်တော် brush size ကိုအနေငယ်သေးလိုက်မယ် brush size သေးသေးလေးပြီးတော့ hardness tempo ကိုလည်း80 90လောက်ထားလိုက်ပါတယ်ပြီးတော့မှဒီမှာတစ်ချက်လောက်ဖိဆွဲကြည့်မယ်အဲ့တော့အဖြူရောင်နဲ့ဆွဲလိုက်တဲ့အခါဒီရုပ်တွေကထပ်ပြီးတော့ပေါ်လာတာတွေ့ရတယ်ဒီမှာဆိုထိပ်ဖြားလေးမရှိဘူးဆိုရင်ကျွန်တော်ဒီဟာကိုအကုန်လုံးမြင်အောင်ပေါ်လိုက်မယ်အကုန်လုံးပေါ်ပါအဲ့တော့မှ foreground ကိုအမဲပြန်ထားလိုက်မယ်ပြီးတော့မှဒီမှာခြုံလေးပြန်ဆွဲကြည့်မယ်အမဲတွေပြန်ဖြည့်လိုက်တာပါဆိုတော့ဒီလိုဆိုရင်ခြုံလေးတွေအစားဒါအသေးချာဖမ်းလို့ရတာကိုတွေ့ရမှာပါအဲဒီမှာဆိုထစ်နေတဲ့ဒါတွေကျွန်တော်ချောခြင်း brush နဲ့ပြန်ပြီးတော့ဒါခြေမြေပြန်နိုင်တယ်ဒီနေ့မှာဆိုရင်နည်းလေးထပ်ပြီးကျွန်တော် selection တိုးခြင်းတယ်ဒါကြောင့် foreground ကိုဖြူထားတယ်brush size ဆိုနေငယ်သေးလိုက်မယ်ဆိုတော့ keyboard က bracket အဖွင့်လေးနှိပ်ရင်ဒါ brush size သေးသွားပါတယ်အပိတ်လေးနှိပ်တော့ပြန်ကြည့်လာပါတယ်ဒီချိန်မှာဖြည့်ပြီးတော့ဆွဲလိုက်ရင်ဒါကိုယ့်ရဲ့mouse ငြိမ်တဲ့လောက်ကိုယ့်ရဲ့ဒီ setting ကိုလိုသလိုဒါselection ကိုပြင်လို့ရတာတွေ့ရပါတယ်ဆိုတော့ရိုးဒီတိုင်း selection လုပ်ပြီးဖြတ်ထုတ်ထားတဲ့စာလို့ရှိရင်ကျွန်တော် max သုံးလိုက်ခြင်းအပြင်တစ်ချိန်မျိုးပြင်လို့ရတယ်ပို့ပြီးတော့ selection ကလည်းပို့ပြီးတည်တတ်တာကိုတွေ့ရမှာပါရပြီကျွန်တော်မြင်ကွင်းပြန်လျှော့ခြင်းနဲ့ control alt space ဖိထားပြီးတော့ mouse တစ်ချက်ချင်းနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တက်ပင်လေးတိရက်ကလေးဖြတ်ပြီးပြီအဲ့တော့မှ blank လေးပြန်ဖွင့်မယ်ပြီးတော့ခုနကစာသားလေးပြန်ဖွင့်ကြည့်ပါ
အဲ့တော့ plank layer က plank copy ရဲ့အောက်မှာရှိတဲ့အတွက်ဒီတရွက်ကလေးကစာသားလေးအုပ်မိတယ်လို့မျိုးလေးဖြစ်နေပါတယ်အကယ်၍ဒီ plank ကပုံမှန်ရှိနေခဲ့ရင်စာသားကအပင်ကိုအုပ်ထားတယ်လို့မျိုးလေးဖြစ်သွားမယ်ဆိုတော့တကယ်တမ်းလိုချင်တာကအပင်ကစာသားအုပ်ထားချင်တာဖြစ်တဲ့အတွက် plank copy အောက်ကိုချလိုက်ပါတယ်အဲ့တော့ max လောက်လိုက်ခြင်းအပြင်ကျွန်တော်တို့ဖြတ်ယူထားတဲ့နေရာတွေကိုလည်းဒါလို့သလိုချိန်မီ၍ပြန်ရွှေ့နိုင်ပါတယ်ဥပမာကျွန်တော်ဒီနေရာလေးကိုချက်နေမယ်အဲ့တော့ max time လေးကျွန်တော်ရွှေ့ခြင်းတယ်ဒီဘက်က layer time လေးကိုတော့ရွှေ့စရာမလိုမရွှေ့ခြင်းဘူးပေါ့နော်ဆိုတော့ခါကြတော့ဒီကြားမှာရှိတဲ့ဒီ link လေးကိုဖြုတ်လိုက်မယ်ဖြုတ်လိုက်ပြီးတော့မှ toolbox က view ရွေးမယ်ဒီနေရာမှာကျွန်တော်ရွှေ့ကြည့်ပါမယ်ရွှေ့တဲ့အခါမှာ max ပဲလိုက်ရွေးတယ်အောက်ကအပင်ဟာမရွေးပဲကြံနေခဲ့တာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ control Z လုပ်လိုက်မယ်ဒီတစ်ခေါက်ကျွန်တော်အပင်ကိုရွှေ့ကြည့်မယ် layer time လေးကိုနှိပ်တယ်ပြီးတော့ရွှေ့ကြည့်ရင် max ဆိုတော့မရွေးဘူးအပင်ကိုရွေးနေတာတွေ့ရမှာဖြစ်ပါတယ်ဆိုတော့ control Z ပြန်လုပ်မယ်အဲ့တော့ဒီတစ်ခေါက်ကျွန်တော်ပေါ်ကဒီအပင်လေးကိုလည်းရွှေ့မယ်အနောက်ကအပင်ကိုလည်းရွှေ့မယ်ဒါပေမဲ့ max ဆိုတော့မရွေးချင်ဘူးဒါဆိုရင်ဒီမှာရှိတဲ့ layer time လေးကိုတစ်ချက်နှိပ်တယ် link လေးဖြုတ်ထားမယ်အပေါ်ကဒီ plank copy မှာရှိတဲ့ link ကိုတော့မဖြုတ်ဘူးပြီးတော့ဒီ layer ပေါ်မှာ keyboard က control လေးတွဲပြီးတော့တစ်ချက်နှိပ်လိုက်မယ်ဆိုလိုတာကဒီ layer မှာဆိုရင် plank layer မှာရှိတဲ့ layer time လေးနဲ့ select လုပ်ထားတယ် plank copy layer မှာကျတော့ layer time လေးက max time လေးရောနှစ်ခုလုံးကို select လုပ်ထားပါတယ်အဲ့ဒီအချိန်မှာဖိရွှေ့ကြည့်မယ်ဟောဒါဆိုလို့ရှိရင်တော့ကျွန်တော် max ကိုမရွေးဘဲနဲ့ဒီ plank ကိုလည်းမရွေးဘဲနဲ့ကြံခဲ့ပြီးတော့ဒီနောက်မှာရှိတဲ့အပင်ကိုလိုသလို adjust လုပ်လို့ရနေတာကိုတွေ့ရမှာပါဆိုတော့ဒီ max လုပ်ခြင်းအပြင်ဒီခုလိုမျိုးယခုလိုမျိုးချိန်မျိုးဒါပြန်ပြီးတော့ပြင်လို့ရတာဖြစ်တဲ့အတွက်ပို့ပြီးတော့အဆင်ပြေပါတယ်ဟုတ်ပြီကျွန်တော်အောက်မှာရှိတဲ့ save the environment ဆိုတဲ့စာလေးရေးပါအောင်မယ်ဒါကြောင့် toolbox ကtype 2လေးရေးမယ်ပြီးတော့ဒီမှာတစ်ချက်နှိပ်မယ်အဲ့တော့ font size ကိုတော့ 16 လောက်သုံးလိုက်ပါမယ်ပြီးတော့ font alignment ကတော့ left ပဲထားမယ် left align နဲ့ပဲဒီနေရာမှာ save the environment environment ပြီးတော့ move to လေးရွေးပြီးတော့စာသားလေးကိုပုံနဲ့ကတ်ထားလိုက်ပါမယ်ပြီးတော့စာသားလေးကိုနည်းငယ်လေးခက်ကြဲကြဲလေးဖြစ်ချင်တာကြောင့်မလို့ character panel ကိုသွားမယ်ဒီမှာသူ့ရဲ့ဒီ dragon တန်ဖိုးလေးတင်ပါမယ်အဲ့တော့ dragon တန်ဖိုးကိုတော့10လောက်ထားကြည့်မယ်တိတ်မသိတော့25လောက်ထားကြည့်မယ်ဆိုရင်နည်းနည်းလေးခက်ကြဲကြဲလေးဖြစ်သွားပါပြီ45လောက်ထားကြည့်မယ်အဲဆိုဒီဘက်ကိုနည်းနည်းပိုကျဲလာပြီ55ထားကြည့်မယ်ဆိုတော့ဒါတော့မိမိစိတ်ကြိုက်ဒီ dragon တန်ဖိုးတွေကျွန်တော်ကစားနိုင်ပါတယ်အဓိကဒီစလုံးလေးဟာဒီစာသားရဲ့အောက်တဲ့မှာဒါ center alignment တွေခက်ကြကြလေးရှိနေရပါပြီအဲ့တော့ဒီနမူနာပုံမှာကြည့်မယ်ဆိုရင်စာသားလေးရှိမယ် plan ဆိုတဲ့စာသားရှိမယ်plan ဆိုတဲ့စာရဲ့အောက်မှာသူက drop shadow လေးဒါအရေးကလေးကြပါတယ်ပြီးတော့ဘေးကနေဒီလိုအစိမ်းရင့်ရောင်ဒီ cut to ဘောင်းလေး cut to လေးခုတ်ချင်ပါတယ်ဆိုတော့ကျွန်တော်တို့ start file ပြန်သွားမယ်plan ကို drop shadow ထည့်ပါမယ်အဲ့တော့ plan လေးရောက်တစ်ချက်နှိပ်တဲ့ f8 cell ကနေပြီးတော့ drop shadowအဲ့တော့ drop shadow မှာတစ်ခါလေကျွန်တော်တို့ရှောက်ယူထားတဲ့အတွက်setting တွေကအခုလိုမျိုးတွေအပြောင်းလဲတွေဖြစ်နေခဲ့ရင်မူရင်းတိုင်းပြန်လိုချင်တဲ့အခါဒီနေ့မှာ reset to default ဆိုတာရှိတယ်ဒါလေးနှိပ်လိုက်ရင်သူမူရင်းချိန်နေတိုင်းပြန်ရောက်သွားပါတယ်အဲ့တော့မှကျွန်တော်တို့မှာ distance တန်ဖိုးလေးတင်ကြည့်မယ်အဲ့ distance တန်ဖိုးများလေဒီမှာရှိတဲ့ဒီအရေးကဝေးသွားလေဖြစ်ပါတယ်နောက်ခပ်ပပလေးဖြစ်နေတော့ဒါကိုထူချင်တဲ့အခါ opacity လေးတင်လိုက်မယ် opacity ကို80လောက်ထားလိုက်မယ်ပြီးတော့သူ့ရဲ့ angle တန်ဖိုးကို120လောက်သုံးပါမယ်ခက်ဆောင်းလေးနေရောင်ကဘယ်ဘက်ပေါ်တောင်းကလာတယ်ဒါကြောင့်ရိပ်ဟာညာဘက်အောက်တောင်းကိုဒါကြာနာတွေ့ရမှာပါရပြီ okay ဒါဆိုရင်ရိပ်ကလေးလည်းပြီးပြီကျွန်တော်တို့ stock ခုဖို့ပဲကြာမှာတော့တယ်ဒါကြောင့်မလို့ဒီ layer plank layer မှာရှိတဲ့ max time လေးမှာ right click လုပ်လိုက်မယ်ဒီထက်မှာသူက add max to selection ဆိုတာလေးရွေးလိုက်မယ်ဒါဆိုရင်သူက selection ဖြစ်ဖမ်းသွားတာကိုတွေ့ရမှာပါအဲ့တော့မှ select menu ကနေပြီးတော့ transform ဆိုတာရွေးမယ်transform က selection ကိုကြီးသေးလုပ်တဲ့အခါမှာသုံးပါတယ်အဲ့တော့သူ့ကိုကြည့်သိလုပ်တဲ့အခါမှာဒီ link icon လေးကို on ထားဖို့လိုတယ်ပြီးတော့ size ကို135လောက်ပေးလိုက်မယ်105လောက်ထားပါတယ်ပြီးတော့ enter ပြီးလို့ရှိရင်ကျွန်တော်အမှန်ချင်းနဲ့ထွက်လဲရတယ် keyboard က enter နှိပ်လိုက်လဲရပါတယ်ဆိုတော့ဒီမှာတော့အမှန်ချင်းနှိပ်လိုက်မယ်ပြီးလို့ရှိရင် layer တစ်ခုထပ်ခေါ်လိုက်မယ်အဲ့တော့ new layer လေးရပြီဆိုရင် edit menu ကနေပြီးတော့ stroke အဲ့တော့ stroke ရဲ့ width တန်ဖိုးကို30လောက်ထားမယ်အရောင်ကတော့ဒီမှာရှိတဲ့ပုံမှာရှိတဲ့အစိမ်းရောင်တစ်ခုကိုကျွန်တော်လှမ်းပြီးတော့ pick လုပ်လိုက်ပါတယ်ပြီးတော့ okay အဲ့တော့သူက twin bed ကိုကောက်မှလားပြင်ဘက်ကိုကောက်မှလားဆိုရင်ကျွန်တော်က center ယူလိုက်မယ် center ဆိုရင် twin bed ကိုလည်း15 pixel ပြင်ဘက်ကိုလည်း15 pixel ကောက်ပါမယ်ဆိုတဲ့ date ပဲဖြစ်ပါတယ်ပြီးတော့ okay ဒါဆိုရင်ဒီ
pixel 30စာ stroke ကြီးခွတ်သွားတာကိုတွေ့ရမှာပါအဲ့တော့ select ဖြောင်းမယ် keyboard က control D နဲ့လည်းရတယ်ဒါမှမဟုတ် select ထဲက deselect ရွေးလည်းရပါတယ်ဒါဆိုလို့ရှိရင်အခုကျွန်တော်တို့လိုချင်တဲ့ဒီနမူနာပုံလေးတိုင်းဒီဇိုင်းလေးရရှိလာတာကိုတွေ့ရမှာပါဆိုတော့ဒီပုံစံမျိုးလေးတိုင်းကျွန်တော်ပုံလေးတစ်ခုဖန်တီးတိုက်ပြီးဖြစ်ပါတယ်ဆိုတော့အခုသင်ခန်းစာမှာဆိုရင်ကျွန်တော်တို့ max ကိုအဓိကထားပြီးတော့သုံးသွားတယ် layer mask သုံးတဲ့အခါမှာ layer panel အောက်ခြေမှာရှိတဲ့ max button ကိုသုံးရတယ်အဲ့တော့ max button ကိုသုံးတဲ့အခါမှာအရင်ဆုံး selection ရဖမ်းတယ်ပြီးမှ max လောက်သွားတာဖြစ်ပါတယ်ဆိုတော့အခုကျွန်တော်လုပ်သွားတဲ့ step တွေကိုချက်လောက်ပြန်ဆန်းပြီးတော့လုပ်ကြည့်ပါနောက်ပိုင်းသင်ခန်းစာတွေမှာလည်းပို့ပြီးတော့အသုံးဝင်တဲ့ step တွေအဆင့်ဖြစ်လာမှာပါလို့ပြောရင်းနဲ့ကျွန်တော်ရဲ့သင်ခန်းစာလေးဒီတင်မှရနာချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်